ဆရာဒီ1986မှန်းရပြီလှုပ်ရှားမှုမှာပါဝင်ခဲ့လို့ဆရာကဒီထောင်ချခံရတယ်။ထောင်ထဲမှာ3နှစ်ခွဲအပြည့်နေပြီးတော့ဆရာပြန်ထွက်လာတဲ့အချိန်မှာဟိုဆရာဘဝကိုဘယ်လိုဆက်လျှောက်လဲဆရာဘယ်လိုစဉ်းစားတွေးခေါ်မိလာတယ်အဲ့ဒီအချိန်တော့ပေါ့နော်။ဟိုနောက်တစ်ခုကကျွန်တော်တို့ကြားထားတာဆရာကဒီပမာပြည်ကွန်မြူနစ်ပါတီဘက်ကိုဆရာကူးသွားတယ်လို့ကြားတော့လေ။အဲ့တော့ဟိုဘယ်လိုအတွေးခေါ်ဘယ်လိုရည်တည်ချက်နဲ့ဘယ်လိုခံစားမှုတွေဖြစ်လာပြီးတော့ဆရာဘယ်လိုဆုံးဖြတ်ခဲ့ရလဲအဲသိပြရလေဆရာကိုယ်ကလည်းပြန်တော့ကျွန်တော်တို့ကထောင်မကျခင်လည်းကွန်မြူနစ် UD နဲ့တော့ချိန်ပြီဒါပေမဲ့ကျွန်တော်တို့ထောင်ထဲရောက်နေတဲ့အချိန်မှာပဲကျွန်တော်လည်းစစ်တော်စစ်တာပေါ့ဗျာ UD ကိုဖောက်ခိုင်းတာပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ဘာမှမပေါ်ပါဘူးကျွန်တော်တို့ကြောင့်ဘာမှမပေါ်ဘူးကျွန်တော်တို့ကလည်းမြင်လာတယ်အဲ့တော့ကျွန်တော်တို့လည်းတန်လျာလောက်ရှိတာဆိုတော့သိမ့်မယ်တော်ချပြီပါလေဖန်ခံပါဒါပေမဲ့ကျွန်တော်တို့ထောင်ကြရတဲ့အချိန်တွေမှာ UG တခုကပျို့သွား86 UG လို့ခေါ်တာပေါ့လေ89ပျို့သွားတော့ကျွန်တော်လွတ်တဲ့အချိန်မှာဘာ UG မှမရှိတော့ဘူးဒါပေမဲ့ကျွန်တော်ကမင်္ဂလိပ်မှာ UG မဟုတ်ပေမဲ့တရားရှင်စစ်တေတန်နဲ့ဆက်ထားတဲ့အဖွဲ့တစ်ဖွဲ့ရှိတယ်ဆိုကျွန်တော်သိနေထောင်နေတယ်အသိရတာအဲ့ဒါနဲ့သူတို့အကူအညီကိုယူပြီးတော့ကျွန်တော်ကိုပါတော့ကူတာကလည်းအရှိမြောက်တိမဟုတ်ပါဘူးတရားရှိစစ်တေတာတရားရှိရဲ့တမိုင်းကိုပြောရရင်တရားရှိစစ်တေတာက49 50လောက်ကလေးရှမ်းပြည်တခင်တပီးခေါင်းဆောင်တို့ရှမ်းပြည်စီဝင်တက်တယ်နောက်ပိုင်းကျတော့တခင်တင်တော်ခေါင်းဆောင်တခင်တပီးကြပြီနောက်အဲ့ဒီနောက်ပိုင်းကျတော့ဒီမိုးလုံးဝင်းစီမံကိန်းနဲ့တရားရှိစစ်တေတာဆိုတော့ပေါ်လာဒါပေမဲ့နောက်ပိုင်းတရားရှိမယ်တခင်တွင်ကြပြီးလည်းတော့တရားရှိဘူးအရှိမြောက်ကလည်းပြန်ကြရည်လို့အဲ့တော့တရားရှိစစ်တေတာဟာဘကူယုံမှလည်းမဟုတ်ဘူးဒါပေမဲ့ဩဇာကျတော့ဘကူယုံမှဩဇာအောင်မှရှိတယ်တခါအရှိမြောက်နဲ့အဆက်တွေ့တော့ရှိတယ်ဒါပေမဲ့အရှိမြောက်လည်းမဟုတ်ဘူးဂျာအဆင့်ပေါ့အဲ့ဒါနဲ့ကျွန်တော်သွားချိန်ပြီးရယ်သွားချိန်ပြီးတော့အဲ့ဒီမှာတော့ကိုရတယ်နော်အဲ့တော့တော့တဲ့မှာလည်းကျွန်တော်ကာလာတစ်ခုတော့ဖြတ်ခဲ့ရပါမယ်တော့ဒီကာလမှာလည်းပြောစရာတွေပေါ့အများကြီးပေါ့နော်အဲ့ဒီမှာကျွန်တော်တို့ကွန်မြူနစ်ပါတီကိုယုံကြည်ကိုးစားစွာနဲ့တော်ခုကြပြီကိုးတကယ်ဖြတ်တဲ့အချိန်ကျတော့မှလက်နက်ကင်တိုက်ပွဲဟာအဖြေမှဟုတ်ခဲ့လားဆိုတဲ့တန်လျာစာရှိတာဥယျာဉ်လင်းပြောရင်တော့ပါတီပေါ်မှာတန်လျာကျွန်တော်ကပါတီအလံအောက်ရောက်မှရှိတာတော်တော်ထူးထူးဆန်းဆန်းပြောဆရာကဒီလက်နက်ကင်တော်လိုင်းရေးဆင်နွှဲတဲ့အခါကျတော့ဒီမာဗီကွန်မြူနစ်ပါတီတကူဝင်လိုက်တဲ့အခါကျတော့ဆိုအဲ့တုန်းကကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေပေါ့တနည်းအားဖြင့်ဆရာခုနပြောသလိုပေါ့ဒီအပြောင်းလဲအတွက်ပြောင်းလဲမှုအတွက်ကိုလက်နက်ကင်ပြီးသွားနေတဲ့လမ်းစဉ်ခကြီးကဟုတ်မှဟုတ်ရလားဆိုရဲတန်တရားဘယ်လိုကနေစဝင်လာလဲဆိုရဲဟာလေးပြောပြလို့ရအောင်ပြောပြပြပါဆရာအဲ့တော့ကျွန်တော်တို့ကရောက်ခါသာတော့ထုံးစံတင်ပြက်ကြွရနေတာပေါ့ရွာမှာတွေ့ရွာလူတွေလည်းတရားဟောတာပေါ့နိုင်ငံရေးတရားတွေပေါ့ညီညွတ်နဲ့လက်နက်ကင်ပြီးခြားကြရင်စစ်အစိုးကအကြရင်ပြုတ်မယ်ပါညာဆိုတော့လူတွေတော့ငြိမ်းနှားထောင်နေကြတာပေါ့ဗျာကျွန်တော်တို့ကလည်းတဘုံဆိုတော့တနတ်တင်နေဆိုတော့သူကြောက်တာလည်းပါမှာပေါ့အဲ့လိုနဲ့တဖြည်းဖြည်းသွားပြီးတော့တဖြည်းဖြည်းရင်းနှီးလာတဲ့ကတည်းကကျွန်တော်တရားဟောရင်သူကပြုံးစီပြုံးစီအဲ့ကျွန်တော်တန်တရားဖြတ်လာနောက်ပြန်သိတ်ရင်းနှီးတော့သူကပေါ်တင်ပြောတယ်လုံမနေနဲ့ငါတို့ကဓာမျိုးတွေရိုးနေပြီနင်တို့မမွေးခင်လည်းအကြားနေရတာနင်တို့တော်လည်းရဲ့ဘယ်တော့မှပြီးမှာပေါ့အဲ့တော့ငါတို့ကတော့တစ်ဖက်ဖက်ကနိုင်သွားစီရင်တို့ငွေကြတယ်ကဒုက္ခပဲရောက်နေတာအဲ့ဒါပထမဦးဆုံးလက်နက်ကင်တက်ပေါ်ပေါ့တန်တရားဆရှိတဲ့ကလူလူစီရလာတဲ့စကားနောက်ပိုင်းကျတော့ဒီနဲ့ယင်းနေလို့တော့တို့ပေါ်တင်ပြောတော့ရင်နင်တို့ကဦးချောင်ချောင်နဲ့ကိုယ်စာကိုအေးအေးဆေးဆေးသင်းမနေဘူးအလကဒုက္ခကံတော်လဲလာတယ်ကြိုက်လုံလို့ပါတီကထွက်လာမိမန့်ငါတို့ပေးသားမယ်အရူသာသမီးတွေစာသင်ပေးနင်တို့ကောက်ကောက်ကြွေးတာပါညာပြောတယ်အဲ့ဒီစကားလည်းသူတို့အသက်ဆုံးပြောတာပါဒါပါတီရဲ့လူကြီးတွေတာဝန်ရှိတဲ့လူတွေကြားတော့သူတို့အရေးယူခံပေါ့ခံရနိုင်ကျွန်တော်ခင်လို့ပြောရစားလဲနားတယ်အဲ့ပို့ဝင်တယ်တလုံးနဲ့ပြောတယ်လူတို့ကကျွန်တော်တို့တန်ရောတန်တော်ရှိဒါပေမဲ့အချင်းမကြည့်အထူးသဖြင့်နိုင်ငံရေးကလုံးဝအချင်းမကြည့်ကျွန်တော်ဒေါ်လာရေးလည်းမယုံကြည်အဲ့ဒါကလက်နက်ကင်ဒေါ်လာရေးဟာတကယ်အဖြစ်ရောဟုတ်ကဲ့အပူဝင်လည်းပြောကျွန်တော်တို့ရောက်ခဲ့တဲ့ဒေတာလေမန္တလေးမြို့နဲ့ဆိုဘာမှမဝေဘူးနောင်ချိုးရဲ့ကိုဘက်ကမ်းဒါပေမဲ့ကားမမြင်ဘူးတဲ့လူကအများစုဖြစ်မော်တော်ကားဆိုမြင်းကမမြင်ဘူးအဲ့တလောက်ကျွန်တော်တို့ဆက်ပြတ်ကြံရတာတပုံရှိဒါလည်းနဲ့ကင်တက်ပွန်းနဲ့ပတ်သက်လို့ကျင်းလောက်ပေါ့နောက်
ကွန်မြူနစ်ပါတီရဲ့ ideology တစ်ခုလုံးနဲ့ပတ်သက်ပြီးကျွန်တော်စဉ်းစားကြရတယ်တော်ရှိပါအဲ့ဒါကလည်းကျွန်တော်ကကံစိုးခြင်းလို့လားကံကောင်းခြင်းလို့လားတော့မသိဘူးရကျွန်တော်ကအဲ့ဒီမှာတရားရှိစစ်တွေသားမှာရှာရှာပါပါပညာတတ်ပါအဲ့တော့တရုတ်ကွန်မြူနစ်ပါတီကလက်နက်ကန်တိုက်ပွဲကိုပြန်စဉ်းစားဖို့လိုတယ်မောက်ဆွာရမှာလည်းစဉ်းစားပြင်ဆင်ရမယ့်အချက်တွေရှိတယ်ဆိုတော့ဗမာပြည်ကွန်မြူနစ်ပါတီအဟိုးကွန်မတီလူကြီးတွေဖတ်ဖို့ဆိုစာရန်တွေပြုစုပြီးပေးနေလို့ရှိတယ်ပုံနဲ့ပြောတော့ကျွန်တော်သိတယ်လို့တော့ဘိုးကွန်မီလက်သိမဖတ်ပါဘူးအဲ့ဒီစာရန်တွေကအဲ့ဒီကလူကြီးတယောက်ကကျွန်တော်လာအပ်တာကျွန်တော်တစုံတရာတည်ငြိမ်နေရွာတယ်ပတ်တယ်အဲ့တော့ခင်ဗျအဲ့ဒါကိုထိမ့်သိမ့်တယ်တကူတော့ရှိတယ်ဒါတွေကဘိုးကွန်မီပဲဖတ်ပါတယ်ခင်ဗျားတော့ဖတ်နေဆိုလည်းခင်ဗျားနေမှာမဟုတ်ဖတ်ပါဖတ်ပါဒါပေမဲ့သူများတော့မပြောပါနဲ့ဆိုတော့ကျွန်တော်ကဘသူ့မှာပြောလို့မရဒါပေမဲ့မနေနိုင်တော့ဖတ်တယ်အဲ့ဒီစာတမ်းนี่ဖတ်တော့အဲ့ဒီမှာကွန်မြူနစ်ပါတီရဲ့အဘိဓမ္မာရအာဏာချက်တွေလည်းတွေ့လာတယ်အထူးသဖြင့်ဘောရပြည်ရဲ့အာဏာချက်တွေအများကြီးတွေ့လာတယ်ဒါတွေကကျွန်တော်အစောကြီးတွေပါတယ်နောက်ပိုင်းကျွန်တော်ဒီဘက်စာပေလောကရောက်တော့ပြန်ရေးတယ် trialectic ဆိုအဲ့ဒီတော့စကြဘူးတုတ်ကွန်မြူနစ်ပါတီရဲ့ကြီးစီးအဲ့ဒါတွေအများကြီးရှိခဲ့ဒါမှကျွန်တော်တို့ကမောက်စွာရကိုဖျားဟောလို့ထင်ပြီးတော့အသေးကိုဝင်လာအမားရဲ့ပြဿနာအဲ့ဒီကစရထင်ပါတယ်အဲ့တော့ပြောကြမယ်ဆိုတော့အများကြီးပေါ့ဗျာသို့တော့တလုံးနဲ့ပြောရင်တော့ကွန်မြူနစ်ပါတီရဲ့အလံတော်အောက်ရောက်မှကျွန်တော်ရဲ့အထွေထွေကွန်မြူနစ်ဝါဒနဲ့ပတ်သက်တဲ့ယုံကြည်မှုတွေကိုပြောကြသွားတယ်ပြောပါမယ်ဆရာကဒီဟိုကြောက်ခုပြီးတော့ဒီလက်နက်ကင်လမ်းစဉ်ဆောင်ရွက်နေတဲ့ဒီကွန်မြူနစ်ပါတီရဲ့အခမ်းအောက်ကိုဝင်နေပြီးတော့ဒုတိယအကြိမ်ထောင်ကျလို့သိရတော့ဆရာဘလူးဖြစ်ပြီးတော့ဒုတိယအကြိမ်ကြတာလေဥမာတိုက်ပွဲမှာမိရလားဒူဒီမှုတနေရာမှာအဖမ်းခံရတာအဲ့ဒါလေးသိပြရတယ်ဆရာအဲ့တော့အဲ့ဒီအဖမ်းခံရတဲ့အကြောင်းမပြောခင်ကတစ်ချက်တော့လည်းကျွန်တော်ပြောစရာလေးရှိသေးတယ်အဲ့ဒါလေးပြောလိုက်အောင်နှစ်80နှစ်80သွား1980မြင်းဆောင်နှစ်ပညာချက်ပေါ့ဗျာဒါလူချင်းချက်စာဝင်ပေးလိုက်တဲ့ပညာချက်ထောင်ခါတာပေါ့ထောင်ခါတဲ့ပညာချက်ထွက်လာတော့ကွန်မြူနစ်ပါတီကကျွန်တော်တာဝန်တစ်ခုပေးရန်ကုန်ကိုလွတ်တယ်ကျွန်တော်ကမန္တလေးတက္ကသိုလ်မှာလှုပ်ရှားခဲ့တဲ့လူဆိုတော့မန္တလေးတော့ပြန်မလွတ်ပါဘူးအနေရှိရန်ကုန်ကိုလွတ်တယ်လွတ်တာကတချို့လူခေါ်ဘူးအဲဒီတော့ကွန်မြူနစ်ပါတီရဲ့မူကတကြိမ်ထောင်ကျပြီးအိတ်ဆိုးဖြစ်သွားတယ်ဥပဒေပေါင်းတယ်မှာလှုပ်ရှားလို့မရဘူးတော့ကိုညွန်ကြချက်အဲဒါကွန်မြူနစ်ပါတီကလူတချို့ပေါ့ကျွန်တော်ရေးပြလိုက်တယ်ကျွန်တော်ရန်ကုန်တက်ခေါ်တယ်ကိုယ်ဝင်လည်းပြောတက်ရောက်မှတော့မကိုပါဒါလေးလည်းကျွန်တော်ပြောတယ်လို့သို့တော့အဲ့ဒီတည်းကတချို့လည်းမရှိတော့ဘူးပြန်ရစ်တဲ့လူတချို့ကလည်းအခုရဲရဲတောက်ပြောနေကြတဲ့လူတွေပါဒါပေမဲ့ခိုးစရာတော့ရှိတော့သူတို့မခိုးကြပါဘူးခိုးစရာတော့မရှိမှရဲရဲတောက်တွေပြောနေတယ်လက်ပိုက်တဲ့ company တွေပဲများပါဒါလေးတစ်ချက်လည်းကျွန်တော်ပြောခဲ့ပြရသည်နော်မနေနိုင်လို့ပြောတာပါ gain အဖန်ခါတဲ့အကြောင်းကိုဆက်ပြောကြရအောင်ကျွန်တော်ရောက်ခါသားတဲ့ဟာပါတီရတခုကံကကျွန်တော်ကိုတရုတ်ပြည်မှာသွားပြီးကြောင်းဆက်တယ်။ဟောဆိုအဲ့ဒီတော့တရုတ်ပြည်ကရည်ရွယ်မှုဒေါ်လာရေးပြီးရလား။ရည်ရွယ်မှုဒေါ်လာရေးမှာသူကကွန်မြူနစ်ပါတီကတရုတ်ကွန်မြူနစ်ပါတီကစုံရက်ချက်နဲ့စစ်တပ်ကိုခုနှစ်နှစ်မထားတော့၄နှစ်နဲ့ပြတ်ချာတယ်။အဲ့တော့ဆရာဝန်တွေတော့ထွက်လာတယ်။ဒါပေမဲ့နိုင်ငံတကာအဆင့်ကြီးဆရာဝန်မရှိဘူး။အခုနောက်ပိုင်းကျတော့ဘာလို့လဲ။ခုနှစ်တင်နဲ့ပြန်အပြည့်လို့။အဲ့ဒီအချိန်မှာအရေးရှင်နိုင်ငံကသူတို့လိုပေါ်တဲ့နိုင်ငံကပေါ့သူတို့အခေါ်ပေါ့အရေးရှင်နိုင်ငံကစစ်တပ်ကတူကလူတွေကိုတော်တော်လိုချင်အတိတ်ကွန်မြူနစ်ပါတီကိုတောင်းကျတော့စေချောင်းမှမသိပါတီကလည်းကျတော့ပို့ဘူးဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ဖြစ်နေတာကျွန်တော်နိုင်ငံရေးလည်းတိတ်တက်ကြွတဲ့အချိန်နိုင်ငံရေးပဲလှုပ်ချင်ဒီ technical line ကိုမကူးချင်တဲ့ကျွန်တော်ညင်းလိုက်တယ်အဲ့လိုနဲ့တချိန်ကျတော့ဒုတိယချိန်ထပ်ကမ်းလာဒီချိန်ကျကျွန်တော်စဉ်းစားတယ်ငါဒီတိုင်းဆက်နေရင်လည်းအချိန်နဲ့မကောတချိန်မှာကိုမျော်လင့်သလိုသူရဲကောင်းနေတဲ့တေချင်မတေတစ္ဆပေါ့နေတဲ့တေချင်တေသွားမယ်။ပေါ့ဆိုကျွန်တော်ပြဿနာတွေတော်တော်များနေ။အဲ့တော့နာအေးပါအေးစီးပညာပဲတင်လိုက်တာကောင်းတယ်။ဒါကတစုံတရာတော့အကျိုးပြုတယ်။အဲ့ဒီချိန်မှာကျွန်တော်လက်ခံလိုက်။အဲ့ဒါနဲ့ကျွန်တော်ကိုဆရာဝန်တင်တဲ့ဆက်တက်ဖို့ဆိုပြီးပန်ဆန်းပို့တယ်ပေါ့ဗျာ။ဘုရားဌာနချုပ်။အဲ့လမ်းမှာကျွန်တော်လည်းအဖန်ခံ။အဲ့ဒီနေနဲ့အဖန်ခံ။အဖကတော့ကျွန်တော်တို့၄ယောက်ပေါ့ဗျာ၄ယောက်ထဲမှာကျွန်တော်ကတော့သူတို့ကံနာတယ်ပထမဦးဆုံးစကံအဲ့ဒါဘာလဲဆိုတော့လက်နဲ့ချခိုင်းတာလက်နဲ့ချခိုင်းတာက၃ချက်ပြောခိုင်းတယ်တရင်သာရှင်းလုံးမှာလုတ်ခိုင်းနံပါတ်၁အချက်က
ကွန်မြူနစ်ပါတီဟာချုပ်ထုတ်သက်စီမံကိန်းကိုပြန်အကောင့်ထဲပေါ်တော့ကျွန်တော်ပွဲလည်းပြောမသိပါဘူးအဲနောက်ပိုင်းကျတော့ဟုတ်တယ်လို့ဟုတ်တယ်လို့ကြားတယ်ဒါပေမဲ့အဲ့တော့တော့မသိကျွန်တော်မသိဘူးပဲဖြစ်လေပြီးသွားနောက်ဒုတိယနေကွန်တရုတ်ကွန်မြူနစ်ပါတီကဆက်သွယ်ဖြတ်တော့ဒါတော့ဟုတ်တယ်ကျွန်တော်လည်းသိဒါပေမဲ့ကျွန်တော်သိပေမဲ့မသိဘူးလို့ပဲညင်လိုက်ပါအလုံးမရှုပ်ချင်တာသိဘူးလို့ပဲပြောလိုက်တတရားကတော့ကွန်မြူနစ်ပါတီဘိန်းတုံနေဆိုတဲ့အကြောင်းဒါလည်းကျွန်တော်ကိုယ်တိုင်ကြုံခဲ့ရတဲ့ဇာတ်လမ်းတစ်ပုဒ်ပါတို့တော့ကျွန်တော်မသိဘူးပဲညင်လိုက်အဲ့တော့သူလည်းစိတ်ဆိုးတာပေါ့ငါတို့ကမင်းကိုညာလို့မှုဒီအခွင့်ရေးပေးတာမင်းအဲ့ဒါဆိုခံဖို့ကွာဆိုကျွန်တော်ထောင်းချလိုက်တယ်ဒါပေမဲ့ထောင်းကတော့မဆိုးပါဘူးသုံးနှစ်ပါအဲ့လိုထောင်းချလိုက်တယ်အဲ့ကျွန်တော်ပြစ်တတ်တော့မထင်ဘူးအဲ့တော့ကျွန်တော်စုတောင်းရတာအဲ့ဒီချိန်မှာကျွန်တော်တန်ဖို့တွေလည်းပါလေတော့ရတယ်ဗျအဲ့တန်ဖို့တွေရွတ်သွားတာပေါ့ဗျာရွတ်ပြီးဘာစုတောင်းလဲဆိုတော့ဂန်းရှော့ပဲလုပ်ပါသေးဘက်နဲ့တော့မထိုးပါနဲ့ဘာလို့မသိခင်နာမကြောက်သေးတာပေါ့အဲ့လိုဆိုတော့တကယ်ကြမဟုတ်ပါဘူးသူလူခွဲပြီးတော့ချုပ်တယ်ပါစိုက်ကိုပါဘာပြောအဲ့ဒါတော့ကြလိုက်တယ်အဲ့ထောင်ကြတာကိုနှိုင်းရှင်ပြောကြရတော့ပထမကျောင်းသားလှုပ်ရှားမှုတရားဝင်လုပ်တယ်ကျွန်တော်၃နှစ်ခွဲကြာဒုတိယတော့ခုလက်နက်ကင်တိုက်တယ်၃နှစ်ပဲကြာတော်တန်းတတိယကျတော့တရားဝင်နိုင်ငံရေးပါတီနဲ့ထူထောင်လို့မှ၅နှစ်ကျော်ကြာတော့တခါတလေကျသူတို့ဥပဒေကဘာမှမသိကျွန်တော်အတွေ့အကြုံကပြောတော့လက်နက်ကင်တိုက်တာအဆအတန်ဆုံးပြက်တယ်အဲ့ဟာလေဥပဒေသမားတွေတော့ပြန်စဉ်းစားကြဖို့ကောင်းတာပေါ့တော့ဒါလည်းဆက်ပြီးလုပ်ရတာအဲ့ဒီတော့ထောင်ထဲမှာဟိုဆရာကိုဘယ်လိုပြုမှုဆက်ဆံလဲဆရာဘာတွေတွေ့ကြုံကြရလဲចောင်းသားဘွားတော့ထောင်ကြတာ ਨੇ လက်နဲ့ကင်တွန်လိုင်းသမားတယောက်ရဲ့ဘဝမှာထောင်ချတာ ਨੇ ဟိုဘယ်လိုတွေခွာချမှုရှိလဲအဲ့ဒါသိပြရစီဆရာလက်နဲ့ကင်တွန်လိုင်းသမားတယောက် ਨੇ ဖန်ခံရတယ်ចောင်းသားဘွားဖန်ခံရတယ်ဘာကွာလဲဆိုတော့ကျွန်တော်တို့သိကွာလာမှာထောင်နဲ့အနည်းချောင်းရင်းမချောင်းရင်းကတစ်ကအပြင်ကတိုက်ဝဲတွေနဲ့ကူနိုင်မကူကူနိုင်ရင်ထောင်ထဲမှာလည်းသင်နေနေပြီနံပါတ်1ကခေါင်းတွင်းတိုက်ပွဲတွေစက်တိုက်ရှိမရှိမရှိတော့ဘူးပြတ်သွားပြီဆိုတော့ခံရတော့အဲ့ဒီနှစ်ချက်ပေါ်မူတည်ရချက်အဲ့ဒီနေရာမှာကျွန်တော်ပြောချင်တာလေးတစ်ခုပါဆရာတကွန်တာရေးဘူးညတန်းတည့်ရဲ့ဝတ္ထုလိုပုံတို့အမှားမှထင်တယ်အဲ့ဒါကမျက်နှာပုံးဆွ၍ကြာရတော့ဒါဝင်လာတာဝေလကရောက်မှမျက်နှာအစ်စ်ကိုမြင်ရတော့စသဖြင့်ပေါ့အဲ့တော့ကျွန်တော်အဲ့ဒါလေးဖတ်ပြီးတော့တကယ်အဝယ်လဲကန်းဆိုတာထောင်းကုန်လားထောင်းတိုင်းတော့မဟုတ်ချောင်းနေတဲ့ထောင်းဆိုရင်အဝယ်လဲကန်းမဟုတ်တကယ်ကြက်နေတဲ့ထောင်းဆိုတကယ်အဝယ်လဲကန်းအဲ့မှာမျက်နှာအစစ်ကြီးဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာပရိသတ်မရှိတော့ကိုနဲ့တစ်ဖက်လူပဲအဲ့တော့ပရိသတ်အထင်သေးမှကြည့်တာလည်းမစင်းသာတော့သူ့အနေချောင်းကြီးပဲစင်းသာအဲ့ဒီအချိန်မှာအာနာပိုင်နေအလူကြနေသွားတဲ့လူရိုက်တက်လို့မကုန်ကျွန်တော်အများကြီးကြုံဘူးထူးဆန်းတာအဲ့လိုလူတွေကပဲအပြင်ရောက်တော့ရဲရဲတောက်နေတယ်။ဆရာဒုတိယအကျဉ်းအချင်းထောင်းနေပြီးတော့ပြန်လွတ်လာပြီးတဲ့အခါကျတော့ဆရာဘဝကိုဆရာဘယ်လိုပြန်တည်ဆောက်လဲဘယ်လိုဖြတ်သန်းရလဲအဲ့ဒါလေးတွေ့ပြပြီးပါအောင်ဆရာပထမဦးဆုံးဆုံးဖြတ်ချက်ကတော့ရခေါင်းထဲမှာရှိကြတဲ့ကလွတ်လာရင်ငါဘာလုပ်မလဲပထမဦးဆုံးကျွန်တော်ရဆုံးဖြတ်ချက်ကတော့မိမယူဘောင်းဆိုကျွန်တော်အသက်ကလည်းတော်တော်ကြည့်လာနောက်ပြီးကျွန်တော်ဆွဲတဲ့ဝတ္ထုတွေရှိတယ်အထူးသဖြင့်ဆရာကြီးတော်ဆွဲရဲ့နေဦးတော်ဆွဲရဲ့ wallet piece ပေါ့အဲ့ wallet piece ထဲမှာအဓိကဇက်ကောင်ပေါ့မြန်မာလေး indreza ရှိတယ် pia ဆိုတာရှိတယ်သူတို့နဲ့အပြန်အလှန်ပြောတဲ့စကားတွေမှာ indreza pia ကိုပြောတဲ့စကားကျွန်တော်သိကြိုက်တယ်ယောက်ျားတယောက်အိမ်ကောင်ပြည့်တဲ့အချိန်ပဲဘာပြောလို့ဆိုတော့ခင်ဗျားလက်လူတယောက်နဲ့လှုပ်ဆရာကြီးရဲ့အကုန်လုံးလိုက်နောက်ဆုံးဘာမှလုံးဆရာမရှိတော့ပြီးသွားပြီဘာမှလည်းယုံကြည်လို့မရတော့ဘူးထင်တဲ့အချိန်အဲ့ဒါအိမ်တော်ပြုတ်ကိုအကောင်ဆုံးအချိန်ပဲကျွန်တော်တိုးရဲရပြန်ပြီးထောင်ထဲရောက်နေတဲ့အချိန်မှာပက်လက်လှန်ရတယ်အဲ့ဒါစဉ်းစားအဲ့ဒီစကားခဏခဏပြန်ကြတာငါဘဝမှာငါယုံကြည်တာတွေလုတ်ပြီးညှို့လင်းသလိုဘာမှဖြစ်မလာအဲ့တော့ငါဘာလုပ်တဲ့လဲတခုပဲပြန်တော့အိမ်တော်ပြုတ်ကိုဒါနဲ့ကျွန်တော်လွတ်လွတ်ချင်းတက်မိမယူတယ်အဲ့ဒါတော့အခုအမျိုးသမီးညာပါနော်အလိုနဲ့အထမအောင်ဆိုအိမ်အောင်ပြုတ်ပြစ်တယ်အိမ်အောင်ပြုတ်ပြီဆိုတာလည်းကျွန်တော်တို့ဟိုတော့လို့နေကျင်လို့နေလို့မရတော့စားဝတ်နေရင်အလုံးလုံးကြရတော့အဲ့လိုနဲ့ကျွန်တော်တို့ကျူရှင်ပြရတယ်တခြားလည်းကျွန်တော်တို့ဘာမှလို့ဆရာမရှိဘူးကျူရှင်ပဲပြရ
Now so to she ugly and let her my pit dog, my jumpy and name, Sabita, young dead. Chemistry, you like me, Sabita, you dead. A jet of Pedoma be do all this, or she's a coma be. She's a shit, your be my photo, she little shit. At a blow jab, and then a sell out jab. Be a lady, the deal. The young man is no need of a yard. A good dinner for water draws in his young coma. ကျန်တဲ့အပိုင်းတွေကိုတော့မကြောင်ခင်မှာဆက်လက်ပြသပြီးတော့မှာဖြစ်ပါတယ်